ကိုဝင်ဆောင်သွေးချိုဖြစ်တဲ့အချိန်မှာရောအာချိုးချိုးတွေရှိလဲပေါ့နော်ဆိုကိုဝင်ဆောင်သွေးချိုစီရှိတဲ့အချိန်မှာအမေမှာဆိုလို့ရှိရင်သားပြက်သားလျှော့တာတွေဖြစ်နိုင်တယ်။နောက်လာမစင်မီကလေးမွေးဖွားတာတွေဖြစ်နိုင်တယ်။နောက်ပြီးရင်ကိုဝင်စိတ်တက်တာတွေမွေးပြီးသွေးသွန်တာတွေဖြစ်နိုင်ပါတယ်။ထို့အတူပါပဲကလေးမောင်ဘာတွေရှိလဲဆိုရင်ကလေးကအသေးမွေးတာနောက်ပြီးလို့ရှိရင်မွေးရပါခြုံရင်းချက်တွေပါလာတာမွေးရပါခြုံရင်းချက်ကတော့များသောအားဖြင့်ကိုဝင်ဆောင်သွေးချိုစစ်စစ်မှာတိတ်မဖြစ်ဘူးပေါ့နော်။ငကိုတွေကစီချိုရှိတဲ့အမျိုးသမီးတွေကစီချိုအထိမ်းမကောင်းဘဲနဲ့ကိုဝင်ရလို့ရှိရင်ဖြစ်လာနိုင်ပါတယ်။နောက်ကလေးကအရင်ကြီးတယ်။ကြီးတဲ့အတွက်ကြောင့်မလို့မွေးတဲ့အခါမှာခက်ခဲပြီးတော့ကျမတို့ညှက်ဆွဲရတာတွေဒီလေဆောက်ပြီးမွေးရတာခွဲစိတ်ပြီးမွေးရတာအဲ့ဒါတွေပိုဆိုးလာနိုင်ပါတယ်။နောက်မွေးကစားကလေးသည်အသက်ရှူအားခက်ခဲတာတွေဖြစ်နိုင်တယ်။နောက်ပြီးရင်သူဒီငကိုတုံးကကြတော့သွေးချိုများတဲ့ပဝင်းကျင်လေးမှာနေခဲ့တာပေါ့နော်အမေပိုက်ထဲမှာတော့အပြင်မက်ရောက်တဲ့အချိန်မှာအချင်းကနေပြီးတော့အသွေးမလာတော့တဲ့အချိန်မှာသူပသာသူသွေးချိုလက်ကိုမထိန်နိုင်ပဲကျသွားတာရှိတတ်ပါတယ်အဲ့တော့ဆံမတို့အနေနဲ့ကိုဝင်ဆောင်မျိုးသမီးတယောက်ပေါ့နော်သွေးချိုရှိမရှိကိုဘယ်လိုသိနိုင်မလဲပေါ့အော်ရိုးရိုးလူတွေပြောလို့ရှိရင်တော့ရိုးရိုးလူတွေမှာသွေးချိုရှိတယ်ဆိုလို့ရှိရင်စီးသွားတယ်ရေများစီးတွေအများကြီးသွားတယ်ရေတွေအများကြီးတောက်တယ်ပိန်သွားတယ်ပေါ့အဲ့တော့ကိုယ်ဝန်ဆောင်သွေးချိုမျိုးသမီးတွေမှာကြတော့မနေ့တနေ့ရမှာဖြစ်လာတဲ့သွေးချိုဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးလက္ခဏာတွေသိပ်ပြီးတော့မတွေ့ရတဲ့အတွက်ကြောင့်မလို့ဆံမတို့အနေနဲ့ကအရေးကြီးလဲဆိုလို့ရှိရင်ရှာဖွေဖော်ထုတ်ဖို့လိုပါတယ်အဲ့တော့ရှာဖွေဖော်ထုတ်ဖို့လိုတယ်ဆိုတာမှာတိုင်းပြည်နဲ့တိုင်းပြည်ပေါ့เนาะဘသူတွေကိုစစ်ဆေးလဲဆိုတဲ့နေရာမှာလည်းနည်းနည်းလေးกว่าပါတယ်တချို့တိုင်းပြည်တွေမှာတော့အဖြစ်များနိုင်တဲ့အုပ်စုတွေကိုပဲဦးစားပေးတယ်တချို့တိုင်းပြည်တွေမှာအိန္ဒိယလိုမျိုးပေါ့အိန္ဒိယကတော့စီးကျိုသွေးကျိုအဖြစ်များတဲ့တိုင်းပြည်ဖြစ်တဲ့အတွက်ကြောင့်မလို့သူကကိုဝင်ဆောင်မိခင်တိုင်းကိုစီးကျိုသွေးကျိုဆက်ဆချင်းနဲ့ဆစ်တယ်အဲ့တော့ဆံမတို့စီမကောဘယ်လိုလုပ်လဲဆိုလို့ရှိရင်နံပါတ်၁ကကိုသည်ကိုဝင်ဆောင်သွေးချိုဖြစ်နိုင်ခြင်းများတဲ့သူလားများတဲ့သူဆိုလို့ရှိရင်တော့ကိုဝင်ရှိတယ်လို့ဆက်ဆာခြင်းသိတာနဲ့စီးချိုရှိမရှိဆရာမှာဖြစ်ပါတယ်တကယ်လို့အဲ့ဒီချိန်မှာမရှိဘူးဆိုလို့ရှိရင်ကိုဝင်ဆောင်ချိန်24ဘက်ကနေ28ဘက်မှာထပ်ပြီးတော့ဆရာမှာဖြစ်ပါတယ်တကယ်လို့ဒါကိုဒီကိုဝင်ဆောင်သွေးချိုဖြစ်နိုင်ခြင်းဈာအဆင့်ပဲရှိတယ်ဆိုလို့ရှိရင်တော့24ဘက်ကနေ28ဘက်မှာပဲစစ်ဖို့လိုမှာဖြစ်ပါတယ်တကယ်လို့ကိုဒီကိုဝင်ဆောင်သွေးချိုဖြစ်နိုင်ခြင်းနည်းတဲ့သူသာဆိုလို့ရှိရင်တော့စစ်ဖို့မလိုပါဘူးအဲ့တော့ဆမတီမှာပြောတဲ့အထက်မှာညားတဲ့သူရဲ့ဈာအဆင့်ရဲ့နည်းတဲ့သူရဲ့ဆိုပြီးပါလာပါတယ်အဲ့တော့ညားတဲ့သူတွေကဘသူတွေလဲပေါ့အဲ့တော့ဖြစ်နိုင်ခြင်းညားတဲ့သူတွေဆိုတာကနံပါတ်၁ကအသက်ကြီးတဲ့အမျိုးသမီးတွေပေါ့နော်အသက်35နှစ်အထက်မှမှကိုဝင်ဆောင်ခဲ့တဲ့အမျိုးသမီးတွေခုနကပြောတဲ့ဝတဲ့သူတွေကိုလေးချိန်ပြီးကိုဝင်မဆောင်ချိန်မှာကိုလေးချိန်ညွန်ကိန်း30နဲ့အထက်ရှိတဲ့သူတွေနောက်အရင်တော့ကကလေးကြီးကြီးကိုပေါင်နဲ့အထက်တွေမွေးခဲ့ဘူးတဲ့သူတွေအရင်တော့ကကိုဝင်ဆောင်သွေးချိုဖြစ်ခဲ့ဘူးတဲ့သူတွေမိဘမျိုးရိုးမှာသွေးချိုရှိခဲ့သူတွေသွေးချိုရောဂါအဖြစ်များသောလူမျိုးတွေဖြစ်နေရင်အရင်တော့ကမိဖွားရာဇဝင်မှာပေါ့နော်ကလေးဆုံးရှုံးမှုရှိခဲ့တဲ့သူတွေအဲ့တော့ကလေးဆုံးရှုံးမှုရှိခဲ့တဲ့ဆိုခဏခဏကိုဝင်ပြက်ကြတာတွေလာမစေပဲမွေးဖွားတာတွေပေါ့ဒီလိုမျိုးရှိတဲ့သူတွေကိုဆံမတို့တွေကကိုဝင်ဆောင်သွေးချိုဖြစ်နိုင်ခြင်းများတဲ့သူတွေလို့သတ်မှတ်ပါတယ်အဲ့တော့ဒီလူတွေဆိုရင်20ဆက်ဆချင်းတိတာနဲ့ကိုဝင်ရှိမှန်းတိချင်းဆရာမှာဖြစ်ပါတယ်အဲ့ဒါပြီးလေချိန်မှာကိုဝင်ဆောင်သွေးချိုဖြစ်နိုင်ခြင်းနည်းတဲ့သူကဘယ်သူလဲလို့မေးရင်တော့အသက်ငယ်တယ်ပေါ့အသက်က25နှစ်အောက်ဖြစ်မယ်နောက်ပြီးတော့ကိုလေးချိန်ကလည်းပုံမှန်အတွင်းမှာပဲရှိတယ်။တခြားသောယောဂရာဇဝင်တွေဘာမှထွေတွေထူးထူးမရှိဘူး။အဲ့လိုမျိုးလူတွေကဆိုလို့ရှိရင်တော့သွေးချိုကိုစစ်ဖို့မလိုပါဘူး။အဲ့တော့ဈာဆင်ကဘယ်ဆင်လဲလို့ပြောလို့ရှိရင်တော့ခုနဆမဒီထဲမှာငယ်တဲ့သူတွေကအသက်25နှစ်အောက်ပေါ့။ခုနက35နှစ်အထက်ပေါ့။များတဲ့သူတွေကအဲ့တော့ဒီဈာတဲ့ပေါ့ကိုဝင်ဆောင်မျိုးသမီးက30လောက်ဖြစ်တယ်ဆိုလို့ရှိရင်တော့သူဒီဈာဆင်ဝင်သွားလိမ့်မယ်အဲ့ချိန်ကြလို့ရှိရင်တော့24ဘက်ကနေ28ဘက်အတွင်းမှာသွေးချိုရှိမရှိကိုဆက်ရမှာဖြစ်ပါတယ်နောက်တစ်ဆင့်ကကြတော့ဆံမတို့ဟုတ်ပြီကိုဝင်ဆောင်သွေးချိုရှိမရှိ
ဘလိုနီးနဲ့စစ်ဆေးလဲပေါ့အဲ့တော့ဘလိုနီးနဲ့စစ်ဆေးလဲဆိုလို့ရှိရင်တော့ကျမတို့က 85g glucose အမှောင်တောက်ပြီးသွေးတွင်းအချိုတက်တိုင်းချင်းဆိုတဲ့ oral glucose tolerance test OGTT ဆိုတဲ့နီးနဲ့ဆန်းသက်ပါတယ်အဲ့တော့ဒီဟာအကြောင်းကိုအခုရန်ကုန်တို့မန္တလေးတို့မှာပေါ့နော်အစိုးရဆေးရုံကြီးတွေမှာကိုဝင်အပ်တဲ့မျိုးသမီးတွေဆိုလို့ရှိရင်တော့သိနေမှာပါကျမတို့ရန်ကုန်မှာဆိုရင်ဒီပုံမျိုးသမီးဆေးရုံကြီးပဲဖြစ်ဖြစ်ဒီဒေါခင်ကြီးဆေးရုံတို့အရှေ့ပိုင်းဆေးရုံနောက်ပိုင်းဆေးရုံဒီဆေးရုံကြီးတွေမှာကိုဝင်အပ်တဲ့မျိုးသမီးတွေဆိုလို့ရှိရင်အဲ့ရသားဖွားမိရဲ့ဆရာဝန်တွေကနေပြီးတော့ဒီ OGTT ကိုလုံတဲ့တဲ့လူတွေမှာတွေးကြည့်စစ်ပေးပါတယ်အဲ့တော့ဘလိုနီးနဲ့ဆက်ရလဲဆိုလို့ရှိရင်တော့အရင်ဆုံးကအဲ့အချိုရည်တောက်မဲ့နေ့မတိုင်ခင်ပေါ့နော်ဒီပထမနေ့ဒီနေ့လက်ပြန်လို့စစ်မယ်ဆိုရင်ဒီနေ့ညမှာည7နာရီနောက်ပိုင်းပါမှမစားရဘူးအရေပဲတောက်ရမယ်ရေဆိုတာမှရေပဲပေါ့နော်အချိုရည်တွေမတောက်ရအောင်အနည်းဆုံး7နာရီအစာမစားဘဲနဲ့နေရမယ်အဲ့တော့နောက်နေ့မနက်မှာဆိုလို့ရှိရင်ရောက်ရောက်ချင်းပါမှမစားဘူးနောက်နေ့မနက်မှာလည်းအချိုရည်မတောက်ရဘူးရေပဲတောက်မယ်ဒီစစ်မဲ့နေရာအောင်သွားရမယ်ပေါ့သွားပြီးတဲ့အချိန်မှာအရင်ဆုံးသွေးစိုတစ်ခါဖောက်မယ်ပြီးတဲ့အချိန်မှာဒီဂလူးကို့စ်အမှုန့်ကိုရေနဲ့ဖြော်ပြီးတိုက်မယ်တိုက်ပြီးတဲ့အခါမှာတစ်နာရီကြာတဲ့အချိန်မှာတစ်ခါနှစ်နာရီကြာတဲ့အချိန်မှာတစ်ခါကျမတို့ကပြန်ပြီးတော့သွေးစိုစစ်ပါမယ်အဲ့တော့အားလုံးပါသွေးစိုသုံးကောက်စစ်မယ်ပေါ့နော်ဆိုတော့ဘယ်နေရာဘယ်လိုစစ်ရမလဲဆိုလို့ရှိရင်ကျမတို့အဓိကသွေးချောတဲ့ Venus blood ပေါ့နော်သွေးကိုယူစစ်ရမှာဖြစ်ပါတယ်ဒီလက်ထိတ်ကိုကျမတို့တိုင်းနဲ့ညီကိုမသုံးပါအောင် Cfirm Caring for Wellbeing